မင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကျမရဲ့အမြင်တွေကိုပြောင်းလဲပေးခဲ့တဲ့စာအုပ်တစ်အုပ်အကြောင်းကိုအားလုံးနဲ့မျှဝေပေးချင်ပါတယ်အဲ့ဒီစာအုပ်ကို Psychology of Money လို့ခေါ်ပြီးတော့သူ့ကိုရေးခဲ့တဲ့သူကတော့ Morgan Housel ပါဒီစာအုပ်ထဲမှာလူတော်တော်များများရဲ့ငွေကြေးအပေါ်မှာထားတဲ့သဘောထားတွေဆုံးဖြတ်ချက်တွေဘာကြောင့်မှားနေလဲဆိုတာကိုဥပမာလေးတွေနဲ့ရှင်းပြထားပြီးတော့တကယ်ကိုကောင်းတဲ့စာအုပ်တစ်ပါကျမလည်းဒီစာအုပ်ကိုဖတ်ပြီးတဲ့နောက်မှာအတွေးကောင်းတွေအများကြီးရခဲ့တယ်။အဲ့ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာဒီစာအုပ်ထဲမှာကျမလေ့လာမိသလောက်ကိုအားလုံးအတွက်ကြိုးရှိအောင်လို့ပြန်ပြီးတော့မျှဝေပေးထားပါတယ်။ကျမနာမည်ဝင်းမြတ်သူပါ။ကျမက US ကဆီယာတိုမြို့မှာနေတဲ့အင်ချမ်းမြေအယောင်းဝင်နဲ့ရင်းနှီးမြှုပ်နှံမှုအလုပ်ကိုလုပ်ပါတယ်။ငွေကြေးရင်းနှီးမြှုပ်နှံမှုဆိုင်ရာဗဟုသုတတွေကိုကျမရဲ့ social media တွေမှာအမြဲတမ်းမျှဝေပေးနေတဲ့အတွက်ကျမရဲ့ YouTube နဲ့ Facebook ကို subscribe and like မလုပ်ရသေးဘူးဆိုရင်လုပ်ထားဖို့တိုက်တွန်းလိုက်ပါတယ်။အခုပထမဆုံးဒီကျမဖတ်ထားတဲ့ Psychology of Money တွေကကျမရဲ့ပထမဆုံးသင်ခန်းစာကကြတော့ luck versus risk ပါငွေကြေးနဲ့ရင်းနှီးမြှုပ်နှံမှုတွေကိုကျမတို့တွေပြုလုပ်တဲ့အခါမှာတခါတလေကြားလို့ရှိရင်ကျမတို့တွေထင်မှားနေတာတခုရှိတယ်အဲ့ဒါဘာလဲဆိုတော့ကိုကချမ်းသာတဲ့သူတွေအောင်မြင်တဲ့သူတွေကိုမြင်လို့ရှိရင်သူတို့ကအရန်တော်လို့သူတို့ရဲ့စီးပွားရေးဆုံးဖြတ်ချက်တွေကအရန်မှန်တယ်တခါတလေမှာတော့ကိုကစီးပွားရေးတွေရင်းနှီးမြှုပ်နှံမှုဆုံးဖြတ်ချက်တွေပြုလုပ်တဲ့အခါမှာကိုမှားနေပေမဲ့လည်းကံကောင်းလို့ရှိရင်အကျိုးမြတ်တွေအများကြီးရှိသွားနိုင်တယ်လို့မျိုးကိုဘလောက်ပဲရွေးချယ်မှုတွေဆုံးဖြတ်ချက်တွေမှန်နေပလေစေကန်ဆိုးတဲ့အခါမျိုးတွေလည်းရှိတတ်တယ်ရှိတာတွေအကုန်လုံးကုန်သွားပြီးတော့ဒုက္ခလည်းရောက်သွားနိုင်တာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါကြောင့်မလို့ကံကြမ္မာလို့ခေါ်တဲ့ luck နဲ့ဒီစွန့်စားမှု risk ရဲ့အခန်းကဏ္ဍကိုကျမတို့တွေအမြဲတမ်းထည့်ပြီးစဉ်းစားဖို့လိုတယ်ကျမတို့သတိပြုရမှာတခါတလေကြားလို့ရှိရင်ကိုဘလောက်ပဲစူးစမ်းအားထုတ်မှုတွေပြုလုပ်ထားပြီးမြဲကိုကန်ဆိုးထားသွားတဲ့အခါမှာကိုမျှော်လင့်ထားတာတွေဖြစ်မလာတာမျိုးကြုံရနိုင်တယ်အဲ့ဒါကြောင့်မလို့သူများတွေကဒီလိုလုပ်လို့ဒီလိုချမ်းသာလာတယ်သူတို့တွေဒီလိုစူးစမ်းအားထုတ်မှုလုပ်ရင်ဒီလိုဖြစ်လာတယ်ကိုလည်းသူတို့လိုလိုက်လုပ်မယ်သူတို့ရောင်းတဲ့ပစ္စည်းတွေလိုက်ရောင်းမယ်သူတို့လုပ်တာတွေကိုအကုန်လုံးတပုံစံနဲ့လိုက်လုပ်ပေမဲ့ကိုကကန်ဆိုးတဲ့အခါမှာသူတို့အကျိုးရှိသလိုမျိုးမဖြစ်ဘဲနဲ့ကိုယ်လည်းကြတော့မှဒုက္ခရောက်တာမျိုးတွေဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့ကိုကရင်းနှီးမြှုပ်နှံမှုတွေစီးပွားရေးတွေလုပ်တဲ့အခါမှာကိုယ့်ရဲ့ lifestyle ကိုယ့် family ပုံစံနဲ့ကိုက်ညီတဲ့ဒီစွန့်စားမှု risk တွေကိုပဲယူသင့်တယ်ကိုနဲ့တင့်တော်တဲ့စွန့်စားမှုမျိုးကိုပဲယူပြီးတော့ကိုယ့်ရဲ့ဒီရင်းနှီးမြှုပ်နှံမှုတွေကိုပြုလုပ်သင့်တယ်လို့ဒီစာအုပ်ထဲမှာပြောထားတာပါဒီရက်သင်ခန်းစာကကြတော့ enough is enough လို့ခေါ်ပါတယ်ကမ္ဘာပေါ်မှာအချမ်းသာဆုံးစည်ရင်းဝင် Warren Buffett ပြောတဲ့စကားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ there is no reason to risk what you have and need for what you don't have and you don't need ကိုယ်မှာမရှိသေးတဲ့မလိုအပ်သေးတဲ့အရာတွေကိုညှော်လင့်ပြီးတော့ကိုယ့်လက်ထဲမှာရှိတဲ့အရာတွေကိုဆုံးရှုံးနိုင်တဲ့ကိုယ်နဲ့မသင့်တော်တဲ့ risk တွေကိုကျမတို့အနေနဲ့မယူသင့်ပါဘူးတဲ့ဘဝမှာကျမတို့တွေကအမြဲတမ်းဒီ shiny object syndrome လို့ခေါ်တဲ့ကိုယ်မှမရှိသေးတဲ့အရာတွေကိုမျှော်လင့်ပြီးတော့တဆင့်ပြီးတဆင့်မရက်မနာနဲ့စူးစမ်းနေတာဘယ်တော့မှပြီးမှလဲပြီးတော့ဘဝမှာဘယ်တော့မှလုံလောက်မှုရှိမှလဲအားလုံးသိတဲ့အတိုင်းပဲငွေကြေးဥစ္စာပညာနဲ့ဒီယာရုစည်းစိမ်တွေဆိုတာကိုယ့်ပတ်ဝန်းကျင်မှာကိုယ့်ထက်သာတဲ့သူတွေကတော့အမြဲတမ်းရှိနေမှာပဲအဲ့ဒါကြောင့်မလို့ကိုကအခုမှမြန်မာနိုင်ငံကနေမှနိုင်ငံခြားကိုရောက်လာတယ်ဆိုလို့ရှိရင်ကိုယ့်ပတ်ဝန်းကျင်မှာသူများတွေကအိမ်နေပိုင်ကြတယ်အလုပ်ငန်းတွေရှိကြတယ်ဆိုရင်ကိုကအားကြအဲ့ဒီအတွက်ကိုအရန်နေစူးစမ်းကိုကအဲ့ဒီနေရာကိုရောက်လာပြီဆိုလို့ရှိရင်နောက်ထပ်ကိုထက်မြင့်တဲ့သူတွေအိမ်နေနှလုံးပိုင်တဲ့သူတွေကိုတွေ့တဲ့အခါကျလို့ရှိရင်လည်းငါတို့ကသူတို့လောက်မရှိသေးဘူးဆိုပြီးတော့ထပ်ပြီးတော့စူးစမ်းဒီလိုနဲ့တဆင့်ပြီးတဆင့်တက်သွားရင်းနဲ့ကိုကဘယ်တော့မှကိုမှတင်းတိမ်ရောင်ရဲမှုရှိမှလဲတခါတလေကြားလို့ရှိရင်တချို့ကလည်းအဲ့လိုအရန်ချမ်းသာခြင်းစောနဲ့ဖြက်လန်းနေလိုက်တယ်နောက်ပြီးတော့ကိုမယူထိုက်တဲ့ risk တွေကိုအများကြီးယူပြီးတော့နောက်ဆုံးဒုက္ခရောက်တာမျိုးတွေရှိတတ်တယ်အဲ့ဒါကြောင့်မလို့ကိုမှကိုနဲ့
မဆိုင်တဲ့ဒီကိုယ့်ထက်မြင့်မားတဲ့လူတွေကိုပဲအမြဲတမ်းကြည့်နေပြီးတော့မရမနာစူးစမ်းနေမဲ့အစားကိုကပုံမှန်စူးစမ်းအားထုတ်မှုနဲ့လို့ကိုဘွားကိုရောင်ရဲတင်းတိမ်ပြီးတော့ဒီရင်းနှီးမြှုပ်နှံမှုတွေကိုပုံမှန်လုပ်သွားမယ်ဆိုရင်ကိုလည်းကိုလိုချင်တဲ့ပန်းတိုင်ကိုရောက်မှာပဲလို့ဒီသင်ခန်းစာလေးကသင်ခန်းစာပေးထားပါတယ်တတိယသင်ခန်းစာကြတော့ compound interest ပါကျမတို့ရဲ့ပတ်ဝန်းကျင်မှာကျမတို့တွေကအောင်မြင်တဲ့သူတွေကိုကြည့်ပြီးတော့ဘာတွေတွေးလဲသူတို့တွေကအရန်တော်တာပဲကိုလည်းသူတို့လှုပ်တယ်လို့မျိုးလိုက်လုပ်မယ်အဲ့ဒါဆိုရင်သူတို့ဖြစ်တယ်လို့မျိုးဖြစ်လိမ့်မယ်အဲ့လောက်တော့လူတိုင်းလုံနိုင်ပါတယ်အစရှိသဖြင့်ကျမတို့တွေတွေးကြတယ်ပြီးတော့ခဏလေးအချိန်တိုအတွင်းမှာဒီသူတို့ရတဲ့အောင်မြင်မှုတွေကိုလိုချင်တယ်ဒါပေမဲ့ကိုမသိတာကအဲ့ဒီတော်တဲ့လူတွေအောင်မြင်တဲ့သူတွေကဒီလိုအနေထားအောင်မြင်မှုတွေကိုရရှိဖို့အတွက်သူတို့ဘလောက်တောင်မှစူးစမ်းအားထုတ်မှုတွေထားခဲ့ရလဲဆိုတာကိုကမသိဘူးအဲ့တော့သူများက3-4နှစ်နဲ့စူးစမ်းအားထုတ်ခဲ့ရဆိုရင်ကိုက3-4လလောက်ပဲလုပ်ပြီးတော့သူတို့စူးစမ်းသလို result တွေဖြတ်မလာတဲ့အခါမှာကိုကစိတ်ပြက်လာတယ်အားလျော့လာတယ်ကိုစိတ်ဓာတ်တွေကျပြီးတော့ဘာမှမလုပ်ချင်ဘူးအဲ့လိုမျိုးတွေဖြစ်တတ်တယ်ဒါပေမဲ့အဲ့လိုမျိုးတွေဖြစ်မဲ့အစားကိုရဲ့စိတ်ဓာတ်ကိုပြင်ပြီးတော့ကိုအချိန်ပေးရမယ်။ तू က3နှစ်မှာစီးပွားရေးလုပ်လို့ရမ်းအောင်မြင်တယ်ဆိုလို့ရှိရင်ကိုယ့်အလက်မှာ4နှစ်5နှစ်လဲပို့ပြီးတော့ကြာနိုင်တယ်။ဒါပေမဲ့ကိုကပုံမှန်စူးစမ်းအားထုတ်မှုတွေပြုလုပ်သွားမယ်ဆိုလို့ရှိရင်ကိုလည်းအချိန်တစ်ခုရောက်တဲ့အခါမှာအောင်မြင်မှာပဲ။အဲ့လိုမျိုးကိုယ့်ရဲ့အတွေးခေါ်ကိုပြောင်းလဲလိုက်။အဲ့တော့ဒီ compounding interest လို့ခေါ်တဲ့ပုံမှန်စူးစမ်းအားထုတ်မှုရဲ့ဒီရလဒ်စွမ်းအားကိုကျမတို့တွေမမေ့ဖို့လဲလိုပါတယ်။နောက်ထပ်သင်ခန်းစာတစ်ခုကဘာလဲဆိုတော့ be wealthy not flashy တဲ့တချို့လူတွေကချမ်းသာခြင်းကြတယ်မီလီယံနဲ့ဖြစ်ချင်တယ်ဒါပေမဲ့သူတို့တကယ်ဖြစ်ချင်တာကြတော့အဲ့ဒီမီလီယံနဲ့ချီတဲ့ငွေတွေကိုလုံးချင်ဆွဲခြင်းနဲ့သူများအထင်ကြီးအောင်လို့ကြွားချင်ဝါခြင်းအဲ့လိုမျိုးလုပ်ချင်ကြတာပါအထူးသဖြင့်ငယ်တဲ့အရွယ်မှာဆိုလို့ရှိရင်အများဆုံးဖြစ်တတ်တယ်တချို့လည်းဒီကိုအသက်ကြီးတဲ့အထိအဲ့လိုအကျင့်ကိုမပြေနိုင်ကြဘူးလူတွေကကိုဒီလို branded ဝတ်စားတွေကိုဝတ်ပြလိုက်လို့ရှိရင်ဒီ branded ကားကိုစီးပြလိုက်လို့ရှိရင်သူတို့ကိုချမ်းသာတဲ့အောင်မြင်တယ်လို့ထင်မယ်ဆိုတဲ့အသည့်နဲ့ဝတ်စားပြချင်တာပါငွေကိုကိုယ့်အတွက်အမှန်တကယ်ပျော်ရွှင်မှုရစေမယ့်နေရာတွေမှာကိုယ့်ရဲ့နောင်ရေးကိုအကျိုးရှိတဲ့နေရာတွေမှာသုံးမဲ့အစားဒီလိုမျိုးအကျိုးမရှိတဲ့နေရာတွေမှာကိုယ့်အတွက်တကယ်မလိုအပ်တဲ့ပစ္စည်းတွေကိုကိုကဈေးကြီးပေးဝယ်တယ်ပြီးတော့သူများအထင်ကြီးအောင်လို့ကြွားချင်ကြတယ်ဒီလိုຢာတွေကိုလုပ်ဖို့အလုပ်ကိုရန်နေစူးစမ်းတယ်ပြီးတော့အကျွေးတွေယူတယ်ပြီးတော့အကျွေးတွေတင်ပြီးတော့အဲ့ဒါနဲ့ပဲဒီအကျွေးတွေကိုပြန်ဆက်လိုက်အကျွေးတွေထပ်ယူလိုက်နေဒီအကျွေးတန်တရားထဲမှာလဲပြီးတော့ကိုအသက်တွေကြီးတဲ့အထိမှာအလုပ်တွေကိုပင်ပန်းပန်းလုပ်နေရတယ်တကယ်တော့စစ်မှန်တဲ့ကြွယ်ဝမှုဆိုတာကလွတ်လပ်မှုကိုပြောတာပါကိုကြိုက်တာကိုကလွတ်လပ်စွာလုပ်နိုင်ပြီးတော့ကိုဘသူမှဘယ်ရှာမှကိုချီနှောင်ထားလို့မရတာပါပဲကိုအလုပ်ကိုလုပ်ချင်လဲရတယ်မလုပ်ချင်လဲရတယ်ပြီးတော့ကို့မှာဝင်ငွေတွေရှိနေသေးတယ်ဆိုလို့ရှိရင်ကိုကဒီအလုပ်မလုပ်လဲနေနိုင်သေးတယ်ပြီးတော့ဒုက္ခလည်းမရောက်သွားနိုင်ဘူးအဲ့လိုအခြေအနေမျိုးကိုရရှိအောင်ကျမတို့အနေနဲ့ဦးစားပေးပြီးတော့စဉ်းစားဖို့လိုအပ်ပါတယ်နောက်ထပ်နံပါတ်5သင်ခန်းစာကြတော့having a plan for uncertainty တဲ့မတိကျတဲ့ future အတွက်ကို့မှာ plan နေရှိဖို့လိုအပ်ပါတယ်ကျမတို့ကကို့အနာဂတ်ဆိုတာကိုဘယ်သူမှကြိုပြီးတော့မသိနိုင်ကြဘူးအခုဒီပြီးခဲ့တဲ့ financial crisis တွေဖြစ်ခဲ့တဲ့အချိန်တွေပြီးရင်ဒီ COVID-19 ဖြစ်ခဲ့တဲ့အချိန်တွေဘယ်သူမှကြိုပြီးတော့မပြောနိုင်ဘူးဒီမကြသေးခင်ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုပြန်စဉ်းစားကြည့်မယ်ဆိုရင်လေဒါတွေဖြစ်မယ်ဆိုတာဘယ်သူမှကြိုမသိခဲ့ကြဘူးအဲ့ဒါကြောင့်မလို့ကျမတို့အနေနဲ့ကိုယ့်ရဲ့နောင်ရေးကိုစိတ်အေးရအောင်လို့အခုကတည်းကကြိုပြီးတော့ plan တွေချမှတ်ထားဖို့လိုအပ်ပါတယ်ကိုယ့်ရဲ့ဒီချွေးနှဲစာနဲ့ရထားတဲ့ငွေတွေစုငွေတွေကိုဘဏ်ထဲမှာပဲဒီတိုင်းထားပြီးတော့ဒီငွေကြေးဖောင်းပွားမှု inflation ရဲ့ဒဏ်ကနေမှကာကွယ်ဖို့အတွက်ဆိုရင်ဘယ်လိုမျိုးကိုက investment တွေကိုလုပ်သင့်တယ်လဲဘယ်လိုမျိုးရင်းနှီးမြှုပ်နှံမှုတွေပြုလုပ်ရမလဲပြီးတော့ဒီစီးပွားပြက်ကတ်တွေဖြစ်လာခဲ့တဲ့အခါကျရင်ကိုယ့်ရဲ့ဒီ investment portfolio ကိုကာကွယ်ဖို့အတွက်ကိုကဘယ်လိုမျိုးကိုယ့်ရဲ့ investment ကို diversify လို့ခေါ်တဲ့မတူတဲ့နေရာတွေမှာခွဲပြီးတော့ invest လုပ်ဖို့စဉ်းစားရမလဲ
နောက်ပြီးတော့ဒီ return တွေကို investment လုပ်ထားတာကနေမှာ return များများရနိုင်တာမျိုးဖြစ်ပေမဲ့လည်းတခါတလေကြားလို့ရှိရင်ကိုက return အများကြီးရနိုင်တဲ့ investment မှာလုပ်မဲ့အစား return တော့နည်းနည်းတယ်ဒါပေမဲ့ risk လည်းနည်းတယ်ဆိုတာမျိုးတွေကိုကြိုတင်ပြီးတော့စဉ်းစားရမယ်နောက်ပြီးတော့ကိုယ့်အတွက်က emergency saving ဆိုတာကိုလည်းကိုအမြဲတမ်းသတ်မှတ်ထားရမယ်ကိုကမထင်မှတ်ဖဲနဲ့အလုပ်တွေပြုတ်သွားခဲ့ရင်ဒါမှမဟုတ်လို့ရှိရင်ကျန်းမာရေးကြောင့်အလုပ်မလုပ်နိုင်တော့ရင်စရှိတဲ့ဒီဘယ်သူမှကြိုမသိနိုင်တဲ့အနာဂတ်အတွက်ကိုကြိုတင်စဉ်းစားပြီးတော့ plan တွေချမှတ်ထားဖို့လိုတယ်လို့သင်ခန်းစာပေးထားပါတယ်နောက်ထပ်သင်ခန်းစာတစ်ခုကကြတော့ pessimism ဆိုတာကမကောင်းမြင်ခြင်းကအဆိုးဆုံးအန္တရာယ်ပါပဲတဲ့တချို့လူတွေကဘဝမှာအမြဲတမ်းမကောင်းတဲ့ဘက်ကပဲတွေးတတ်ကြတယ်စိုးရိမ်တတ်ကြတယ်မဖြစ်လာသေးတဲ့အရာတွေသတင်းဆိုးတွေကိုတစ်ချိန်လုံးနားထောင်ပြီးတော့အဲ့ဒီအတိုင်းပဲဖြစ်လာမယ်ဆိုတဲ့စိုးရိမ်စိတ်နဲ့ဘာမှရင်းနှီးမြှုပ်နှံမှုတွေမလုပ်ဖ ೇನೆ ငွေကိုချစ်ပါအောင်လို့စုထားပြီးတော့အခွင့်အရေးတွေလက်လွတ်ဆုံးရှုံးရတယ်သတင်းတွေမီဒီယာတွေကစီးပွားရေးတွေရန်ကောင်းနေတယ်အလုံးလက်မဲ့တွေရှားပါတယ်အဲ့လိုမျိုးကြေညာလို့ရှိရင်လူတွေကသိပ်ပြီးတော့စိတ်ဝင်စားကြဘူးဒါပေမဲ့မီဒီယာတွေမှာစီးပွားပြက်ကတ်အကြောင်းတို့ပြီးအလုံးလက်မဲ့အကြောင်းတို့ဒီအင်ချမ်းမြေ market crash ဖြစ်တော့မယ့်အကြောင်းတို့အဲ့စတဲ့အကြောင်းတွေကိုဒီလူတွေကပို့ပြီးတော့စိတ်ဝင်စားကြတယ်အဲ့လိုသတင်းတွေနဲ့ကြော်ညာလို့ရှိရင်ပို့ပြီးတော့ကြည်မှန်သိတဲ့အတွက်အဲ့ဒါတွေကိုပို့ပြီးတော့ထုတ်ဝေတယ်အဲ့လိုမျိုးသားကိုကအရာရာကိုစိုးရင်ကြောက်ရွံ့နေတယ်ဆိုလို့ရှိရင်တော့ကိုယ့်ဘဝမှာဘာမှလုပ်လို့ရတော့မှာမဟုတ်ဘူးကျမတို့သိထားမှာကဘယ် market မှာမဆို market cycle က10နှစ်တစ်ချိန်မှာအတက်နဲ့အကျကိုအမြဲတမ်းကြုံရတယ်အဲ့တော့ကိုကရေတိုကာလမှာခုလိုမျိုးဖြစ်ပေါ်နေမဲ့ဒီမတည်ငြိမ်မှုတွေဒီအစိုးသတင်းတွေကိုအမြဲတမ်းအာရုံစိုက်မနေဘဲနဲ့ကိုယ့်ရဲ့ရင်းနှီးမြှုပ်နှံမှုကိုရေရှည်အတွက်ရင်းနှီးမြှုပ်နှံမှုဆိုတဲ့စိတ်မျိုးနဲ့ထားမယ်ဆိုလို့ရှိရင်တော့ကိုကပို့ပြီးတော့စိတ်အေးသွားမယ်အဲ့တော့ဘယ်ရင်းနှီးမြှုပ်နှံမှုမဆို stock market မှာပဲဖြစ်ဖြစ်အိမ်ချမ်းမြေမှာပဲဖြစ်ဖြစ်ကိုကကြာရင်းနှီးမြှုပ်နှံမှုလုပ်ထားမယ်ဆိုရင်အကျိုးအမြတ်ကတော့ရမှာသိကြတယ်ကိုကငွေကိုကင်မထားဘဲနဲ့ market ထဲမှာကြာရင်းနှီးမြှုပ်နှံမှုပြုလုပ်ထားခြင်းကအဲ့လိုမျိုးဒီ market ပြတ်မှာကိုကြောက်ပြီးတော့ volatile ဖြစ်တာတွေကိုကြောက်ပြီးတော့အမြဲတမ်းမကြာခဏ investment တွေကိုလုပ်နေတာထက်စားလို့ရှိရင်ရေရှည် market ထဲမှာ invest လုပ်ထားတာအကျိုးအမြတ်တွေအများကြီးပိုပြီးရှိနိုင်တယ်လို့အဲ့ဒီစာအုပ်ထဲမှာသင်ခန်းစာတွေပေးထားပါတယ်နံပါတ်9သင်ခန်းစာကဘာလဲဆိုတော့ leave room for error တဲ့ကျမတို့ဘဝမှာအမှားလုပ်ရမှာကိုမကြောက်ပါနဲ့လူတော်တော်များများကထင်နေကြတာကကိုကအမှားအယွင်းလုပ်မိလို့ရှိရင်ကိုတကယ်ခံနိုင်ရရှိတာနဲ့ကိုရဲ့စိတ်ထဲမှာခံနိုင်ရရှိတယ်လို့ထင်တာနဲ့ကအတူတူပဲလို့ထင်နေကြတာပါဥပမာတစ်ခုပေးရမယ်ဆိုလို့ရှိရင်တကယ်လို့လူတစ်ယောက်ကသူ့ဘဝမှာသူဖြစ်ချင်တဲ့ဒီစီးပွားရေးလုပ်ငန်းတစ်ခုကိုစတင်မလို့သူကပတ်စံနေစုထားတယ်သူသတ်မှတ်ထားတာကโอเคဒီ2နှစ်စာလောက်စုမိပြီဆိုရင်သူ့အလုပ်ကနေထွက်မယ်နောက်ပြီးတော့သူ့ရဲ့ business ကိုစနေမှစလုပ်မယ်ဆိုပြီးတော့ဒါပေမဲ့ तू ကအလုပ်ကနေမှထွက်လိုက်တယ် तू စပြီးတော့လှုပ်လိုက်တာက1နှစ်လောက်ပဲကြာတယ် तू ရှာထားတဲ့စုထားတဲ့ငွေကတဝက်ကျော်လောက်ကုန်သွားတယ်အဲ့ဒီခါကြာလို့ရှင်အမှန်တကယ်ဖြစ်ရမှာ तू ကတတိရှိနဲ့သူလှုပ်တာကိုဆက်ပြီးတော့လှုပ်သွားမယ်ဒါပေမဲ့အဲ့ဒီအချိန်မှာ तू ကစိုးရိမ်သွားမယ်ကြောက်သွားမယ်ဟာငါလှုပ်လိုက်တာငါရဲ့ဒီငွေကြေးတွေတဝက်ကျော်လောက်ကအလကားကုန်သွားပြီငါဆက်လုပ်လို့ရှိရင်ကျန်တဲ့တဝက်ကထပ်ပြီးတော့ကုန်သွားလိမ့်မယ်အဲ့ဒါကြောင့်မလို့မထူးပါဘူးငါအရင်အလုပ်ကိုပဲပြန်ပြီးလုပ်မယ်ဆိုပြီးတော့စဉ်းစားတာပါတကယ်လို့ကျမတို့ကအဲ့လိုမျိုးသားကိုယ့်ရဲ့ emotion ကိုစိတ်ခံစားမှုကိုရှေ့တန်းတင်ပြီးတော့ကိုဖြစ်ချင်တာကိုတတိရှိမလုပ်ဘူးဆိုလို့ရှိရင်ဘယ်တော့မှကိုဖြစ်ချင်တာတွေကဖြစ်လာမှာမဟုတ်ဘူးကိုလိုချင်တဲ့ဘဝကိုရမှာမဟုတ်ဘူးလို့ဒီစာအုပ်ထဲမှာသင်ခန်းစာပေးထားပါတယ်နောက်ထပ်နံပါတ်8သင်ခန်းစာဘာလဲဆိုတော့ investing doesn't have to be complex တဲ့ရင်းနှီးမြှုပ်နှံမှုပြုလုပ်တဲ့အခါမှာမလုပ်ခင်ကတည်းကကိုကဘယ်ဟာကိုရွေးချယ်ရမလဲရှိသမျှနီးလန်းတွေသူများပြောတာတွေလုပ်တာတွေကိုအကုန်လုံးလိုက်ပြီးတော့စမ်းလုပ်ကြည့်နေမယ့်အစားကိုယ့်ရဲ့ personality နဲ့ကိုယ့်ရဲ့ lifestyle စတာတွေနဲ့ကိုက်ညီတာကိုရွေးပြီးတော့
တသက်မှတ်တဲ့စိတ်ကိုဆုံးဖြတ်ပြီးတော့ဇောက်ချလုပ်တင်တယ်သူများက stock ဆိုရင် stock ကိုပြေးလုပ်လိုက် crypto ဆိုလဲကိုကနားမလဲပဲနဲ့ like လုပ်တယ်နောက်ပြီးအိမ်ချမ်းမြေဆိုလို့ရှင်လဲ like ကြည့်ပြီးတော့လှုပ်ဖို့စူးစမ်းတယ်အဲ့ဒီကြားထဲမှာကိုကအားလုံးရှုပ်ထွေးပြီးတော့ဘယ်ဟာကိုအဓိကထားရမလဲမသိဘူးဆိုပြီးတော့ဖြစ်ကြတယ်အဲ့ဒါကြောင့်မလို့ investing ပြုလုပ်တဲ့အခါမှာတိတ်ရှုပ်ထွေးတာတွေကိုစဉ်းစားမနေဘဲနဲ့အလွယ်ဆုံးကနေမှစပြီးတော့လေ့လာပါလို့ပြောထားပါတယ်ကိုကျွမ်းကျင်လာပြီဆိုတော့မှနောက်ထပ်နီလန်အသစ်တစ်ခုကိုရှာဖွေသင့်ပါတယ်ကိုကဘာမှမလုပ်တတ်ဘူးဆိုရင်နော်အလွယ်ကူဆုံးလုပ်ရမှာကအခုပဲ IRA အကောင့်ကိုဖွင့်လိုက်ဒီ retirement IRA အကောင့်ကိုဖွင့်ပြီးသွားလို့ရှိရင်အလွယ်ဆုံးဒီ index fund ETF လိုမျိုးကိုငွေကိုရေရှည် invest လုပ်ဖို့အတွက် long term ထည့်ထားလိုက်မယ်ဆိုလို့ရှိရင်ရေရှည်ထားမယ်ဆိုရင်တေချာပေါက်ကိုကအကျိုးအမြတ်ရမှာအဲ့လိုမျိုး invest လုပ်ရင်ရနိုင်တဲ့ဒီအကျိုးအမြတ်မျိုးကို80% funds manager တွေရတော့မှမရှင်းနိုင်ပါဘူးဆိုပြီးဒီစာအုပ်ထဲမှာပြောထားပါတယ်အဲ့တော့တကယ်လို့ကိုကအဲ့လိုမျိုး investment ကိုလုပ်ချင်တယ်ဘယ်ကစပြီးလုပ်ရမလဲမသိဘူးဆိုရင်တော့ကျမဖွင့်ထားတဲ့ဒီ business investment training မှာဒီလိုမျိုး stock ရင်းနှီးမြှုပ်နှံမှုကိုအခြေခံစပြီးတော့ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုသင်ပေးပါတယ်ဒီစာအုပ်ထဲမှာနောက်ဆုံးရတဲ့သင်ခန်းစာပါလဲဆိုတော့ကျမတို့ဘဝမှာ embrace some risk တဲ့တခါတလေမှာစွန့်စားမှုပြုလုပ်ဖို့လိုအပ်တယ်လို့ရေးထားပါတယ်နောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ဒီ stock market ထဲမှာငွေရှာခြင်းနဲ့ကိုကရင်းနှီးမြှုပ်နှံမှုပြုလုပ်ခြင်းနဲ့ကိုမှရှိတဲ့ငွေကိုအသုံးပြုပြီးတော့နောက်ထပ်ငွေတွေတိုးပွားလာအောင်လို့လုပ်ချင်တယ်ဆိုရင်တော့ကျမတို့အနေနဲ့ risk ကတော့ယူရမှာပါကြားဘူးတယ်မလားစကားပုံတစ်ခုရှိတယ် no risk no reward တဲ့ဒါပေမဲ့အဲ့လိုမျိုးစွန့်စားပြီးတော့ risk ကိုယူတဲ့အခါမှာကိုခံနိုင်ရှိတဲ့ risk မျိုးကိုယူတာကတော့ပိုပြီးကောင်းတယ်လို့နောက်ဆုံးပြောထားပါတယ်ခုဆိုရင်တော့ဒီဗီဒီယိုလေးကနေမှ the psychology of money အကြောင်းကိုတော်တော်လေးနားလည်သွားပြီလို့ထင်ပါတယ်နောက်ထပ် risk လုံးဝမရှိတဲ့ investment တစ်မျိုးကကြတော့မိမိကိုယ်ကို invest လုပ်တာပါငွေကြေးနဲ့သက်ဆိုင်တဲ့ဗဟုသုတတွေ investment ရင်းနှီးမြှုပ်နှံမှုနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုကိုရှိအောင်စူးစမ်းပြီးတော့နောက်ပိုင်းမှာကိုချွေးတဲ့စာနေကြတဲ့ငွေတွေကိုဒီထက်တိုးပွားအောင်လို့ခုကတည်းကစပြီးတော့ပြင်ဆင်ထားတာပါအဲ့ဒါကြောင့်မလို့ကျမရဲ့ My American Dream Channel ကို like and subscribe လုပ်ထားပြီးတော့ငွေကြေးရင်းနှီးမြှုပ်နှံမှုနဲ့အိမ်ချမ်းမြေနဲ့ပတ်သက်တဲ့ဗဟုသုတတွေကိုတိုးပွားအောင်လို့ခုတည်းကစပြီးတော့လေ့လာနိုင်ပါပြီဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်အောက်မှာ comment ရေးပေးပြီးတော့ကိုယ့်ရဲ့ social media မှာ sharing လုပ်ဖို့မမေ့နဲ့နော်အားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုကြရင်တွေ့မယ်